ဒီချရယ်ဒုက္ခပေးပေါင်းများပြီကွာရှယ်ရာဝူရဲ့အကောင်းဆုံးအရေးအသွေးတွေတည်းကတခုကတော့ချလုံးဝမစားနိုင်ခြင်းပါပဲအခုဆိုတက်သားတွေချစားမှာဘယ်တော့မှပူစရာမလိုတော့ဘူးလေချလုံးဝမစားခိုင်ခန့်ခြင်းများထာဝရစဉ်လှပတည်စေသာမိဘဖြစ်သူဒါမှမဟုတ်အုတ်ထင်းသူမရှိတော့ရင်နော်သားသမီးတွေရဲ့ပညာရေးကိုဆုံးခန်းတိုင်ထောက်ပံ့သွားနိုင်မယ်ပညာရေးအာမခံတစ်ခုကိုမြမအာမခံလုပ်ငန်းကမိတ်ဆက်လိုက်ပါပြီဒီလိုပညာရေးအသက်အာမခံဟာပြည်ရင်းမှာပထမဆုံးစတင်မိတ်ဆက်တဲ့အာမခံဝန်ဆောင်မှုတစ်ခုဖြစ်ပြီးမြမအာမခံလုပ်ငန်းအပါအဝင်အာမခံကံပဏီ၁၁ခုမှဧပြီလ၁ရက်နေ့ကစတင်ပြီးထားရှိနိုင်ပြီဖြစ်ပါတယ်ပညာရေးအသက်အာမခံကတော့ကျမတို့မိဘတွေအကြောင်းမြင်မှုကြောင့်မလို့တည်ဆုံသွားခဲ့သူဒါမှမဟုတ်ရင်တခြားသောဘုံမျောလင်းနိုင်တဲ့အန္တရာယ်တစ်ခုကြောင့်ထားဝစဉ်မတန်မဆွမ်းဖြစ်ခဲ့သောကိုသားသမီးတွေပညာရေးဆုံးခန်းတက်အောင်ကိုမရဖြစ်တော့ကျမတို့တက္ကသိုလ်ပညာရေးတက္ကသိုလ်မှာဖွဲ့ရတဲ့အချီတင်ကြားနိုင်မှုအတွက်ဒီငွေစုဆောင်းတဲ့အလေးထားလေးဖြစ်လာပြီးတော့ဒီပရီမီယံကိုနှိမ့်စင်သွင်းသွားမယ်ဆိုရင်အကြမ်းမှာကိုအကြောင်းတစုံတစ်ခုကြောင့်မလို့ခုနလိုတည်ဆုံးမယ်မဆွမ်းမတန်ဖြစ်မယ်ဆိုလို့ရှိရင်ကိုသားသမီးတက္ကသိုလ်တက်တဲ့အချိန်မှာဒါအရှင်သင့်ဒီငွေကရရှိမှာဖြစ်ပါလေဒီပညာရေးအသက်အာမခံလုပ်ငန်းကိုဂျပန်အပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးအဖွဲ့ JICA နဲ့ပူးပေါင်းဆောင်ရွက်တာဖြစ်တယ်လို့ဆိုပါရယ်အာမခံကိုတော့မိဘဒါမှမဟုတ်အုတ်ထင်းသူတို့အူကထားရှိနိုင်ပြီးအာမခံနှုံထားကတော့အနည်းဆုံး7,350မှ7,100အထိထားရှိနိုင်တယ်လို့သိရပါရယ်အာမခံထားမဲ့သူဟာအသက်18နှစ်ကနေ56နှစ်အတွင်းရှိသူဖြစ်ရမှာဖြစ်ပြီးကျန်းမာရေးစစ်ဆေးဖို့လိုအပ်ပါရယ်အာမခံတက်တန်းကိုတော့9နှစ်17နှစ်နဲ့14နှစ်အထိထားရှိနိုင်ပြီးအာမခံထားသူရဲ့အသက်အာမခံတက်တန်းနဲ့အာမခံထားငွေပေါ်မူတည်ပြီးပြည်သွင်းရမယ့်ပရီမီယံကြီးကိုတွက်ချက်မှဖြစ်ပါတယ်။ပရီမီယံကြီးကိုလည်း1လတစ်ကြိမ်၊3လတစ်ကြိမ်၊6လတစ်ကြိမ်နဲ့12လတစ်ကြိမ်အရေးကြပြည်သွင်းနိုင်တယ်လို့သိရပါတယ်။